အားလုံးသောတနင်္ဂနွေသားသမီးပေါင်းမင်္ဂလာပါအခုတင်ဆက်ပေးမှာကတနင်္ဂနွေသားသမီးတွေအတွက်စက်တင်ဘာလ15ရက်နေ့ကနေပြီးတော့21ရက်နေ့အတွင်းတပတ်တာကံကြမ္မာလေးနဲ့ပြုလုပ်ရမယ့်ရည်ရည်လေးကိုတင်ဆက်ပေးတော့မှာပဲဖြစ်ပါတယ်တနင်္ဂနွေသားသမီးရေတနင်္ဂနွေသားသမီးရေအနေနဲ့ဒီစက်တင်ဘာလ15ရက်နေ့ကနေ21ရက်နေ့အတွင်းမှာဆိုလို့ရှိရင်လုံသမျှအလုပ်ကိုင်းနေအစဉ်ပြေးလိမ့်မယ်လုပ်ငန်းအသစ်တွေတိုးချဲ့ရတတ်ပါတယ်ဇမအခုပြောပြပေးမယ်ဒီ hostel နေမှာဆိုလို့ရှိရင်တဘာဝ BND ရဲ့ကြုံနေရတဲ့သူတွေတော်တော်မပါပါဘူးတော်ကြာကြရင်ဇမရဲ့ဒီ hostel ရဲ့အောက်မှာ comment အစိုးလေးတွေလာရေးမိမှာဆိုလို့တခါရင်ပြောပြထားခြင်းဖြစ်ပါတယ်မေတ္တာရက်ခံထားခြင်းဖြစ်ပါတယ်နော်အဲ့တော့တနင်္ဂနွေသားသမီးတွေဒီအလုပ်ကိုင်းနေအဆင်ပြေနေလိမ့်မယ်။ငကိုတော့အလုပ်မရှိနေတဲ့တနင်္ဂနွေသားသမီးတွေဆိုရင်လည်းအခုတစ်ပတ်တာအတွင်းမှာအလုပ်တတိရလိမ့်မယ်။အလုပ်အစ်စ်ကိုပြောင်းရွှေ့ရပြင်နေလဲကြုံလိမ့်မယ်။အလုပ်နဲ့ပတ်သက်ပြီးတော့အကျိုးအမြတ်ကောင်းနေရမယ်။ရောင်းပန်းဝယ်ပန်းတွေကွက်လန်းတိုးတက်မယ်။ပျော်ရွှင်မွေရာခီးတွေတွားရတတ်တဲ့အလုံးနဲ့ပတ်သက်ပြီးတော့အဆဆအရာအစဉ်ပြေအောင်မြင်မှုတွေကြုံလာပါလိမ့်မယ်အထက်လူကြီးမစားခင်ရှိရဲ့အောက်လိုက်ငယ်သားတွေရလည်းကုညီဆောင်မမှုတွေရရှိနိုင်ပါတယ်အရောငွေရေးချေးနဲ့ပတ်သက်ပြီးတော့တနင်္ဂနွေသားသမီးတွေတပတ်လည်နေလိမ့်မယ်အရောငွေအဝင်လည်းများပြီးတော့ငွေထွက်လည်းများမယ်သို့တော်လည်းပဲဝင်ဝင်နဲ့ထွက်ဝင်တွေက balance ဖြစ်နေပြီးတော့ကိုတော့ပင်ပင်ပန်းပန်းတော့တိတ်တော့မရှာရဘူးဒါပေမဲ့ရှာတဲ့လောက်သာငွေကထွက်နေတာမျိုးသာဖြစ်တတ်ပါတယ်အဲငွေမထွက်အောင်ဆိုလို့ရှိရင်ဘာလုပ်ရမလဲဆိုလက်ဦးလက်ဖျားဝင်လာတဲ့ပတ်စံတွေကိုဖျားလူပေးတာအမွေတိုင်းဖျားနိုင်ဝယ်တာဖျားပန်းဝယ်တာမျိုးလေးတွေပြုလုပ်လူရန်ပေးပါရဟန်းတန်ဃာတွေမေသီလာရှင်ဆရာလေးတွေကိုလူရန်တာမျိုးပြုလုပ်ပေးတင်ပါတယ်အဲ့ဒါမှသာလင်ကံနေကောင်းလာမယ်ဝင်မြဲပါလိမ့်မယ်ကျမကြီးနဲ့ပတ်သက်ပြီးတော့တဲ့သူတစ်ပါးကတဲ့မကောင်းတဲ့အတက်နဲ့ပြုစားတာမျိုးတွေခံရတတ်တယ်သူတစ်ပါးကြောက်တုံလို့ကိုကနေတိုင်းမကောင်းဖြစ်တာသူတစ်ပါးပြုစားတာမျိုးခံရတတ်တယ်လို့ကျမကြီးနဲ့ပတ်သက်ပြီးတော့ခြေထောက်တို့လက်တို့မှာထိခိုက်ဒဏ်ရာရတတ်တယ်ချော်လဲတတ်တယ်အထူးသတိထားပေးပါအချင်းအိမ်တော်ကြီးနဲ့ပတ်သက်ပြီးတော့တနင်္ဂနွေသားသမီးရဲ့အနေနဲ့အခုတစ်ပတ်တာအတွင်းမှာကံကောင်းနေပါတယ်။အဲ့တော့အချင်းမမိချစ်သူအိမ်တော်ဘက်ချစ်သူကောင်မလေးတွေကောင်လေးတွေရဲ့ဒူးဆိုင်မှုတွေခံရတတ်တယ်။အဲ့တော့ကိုကအဆဆအရာမှာပူကြနေလို့ရတဲ့အချင်းဖြစ်တယ်။အိမ်တော်ကြီးမှာဆိုလို့ရှိရင်လည်းအိမ်တော်ဘက်ကမမိပေါ်ပို့ပြီးတော့ဒူးဆိုင်လာတာမျိုးအိမ်တော်ဘက်ကမမိ address ဆိုပြီးတော့ဦးစားပေးတာမျိုးအလိုက်တသိနဲ့ကိုအတွက်မုံတို့အဝတ်အထည်တို့လက်ဆောင်ပနာဝဲလာတာမျိုးလေးတွေကြုံရတတ်သလိုအထူးကံကောင်းနေတဲ့အိမ်တော်ကြီးအခြေအနေပတ်သက်ပြီးတော့ပျော်ရွှင်ချမ်းမြေ့ပွေရာအခြေအနေတွေကြုံရတယ်လို့တယောက်နဲ့တယောက်နားလည်မှုရနေတဲ့အနေအထားမျိုးလေးတွေတွေ့ရပါတယ်။အဲ့တော့တနင်္ဂနွေသားသမီးတွေအနေနဲ့အခုစက်တင်ဘာလ15ရက်ကနေ21ရက်နေ့အတွင်းမှာဆိုလို့ရှိရင်ထီကန်လေးပေါင်းနေပါတယ်။အဲ့တော့ထီကန်ဆန်းကျင်တဲ့သူတွေအနေနဲ့ကန်ဆန်းရမယ်အကျိုးပေးစီမယ်ထီကန်နန်းကနှစ်ကနန်း၊ဒီကနန်း၊သုံးကနန်းများများပါရလေးတွေကိုကန်ဆန်းရပါမယ်။အကျိုးပေးအောင်လက်ရွှင်အောင်ဝတ်ဆင်ရမယ်အကျိုးပေးအောင်ဒီတနင်္ဂနွေသားသမီးတွေအနေနဲ့ကအစိမ်းရောင်၊နိုစိမ်းရောင်၊အပြာရောင်၊အပြာနုရောင်၊မိုးပြာရောင်တို့ပဲဖြစ်ပါတယ်။ကံကောင်းလက်ရွှင်အောင်ဆိုရင်တနင်္ဂနွေသားသမီးတွေအခုတစ်ပတ်တာလုံးအတွင်းမှာအဖြူရောင်ပန်း3ပွင့်လူရန်ပေးပါ။ကော်ဖီရဖန်ခွက်အသေးလေးနဲ့3ခွက်လူရန်ပေးရမယ်။ကိတ်မုံက3ချက်လူရန်ပေးရမယ်။ဘယ်နှစ်လူရန်ရမလဲဆိုတနင်္ဂနွေနေ့လူရန်လို့ရတယ်လို့မိမိတို့ဒီတစ်ပတ်တာလုံးမှာအဆင်ပြေတဲ့နေ့ဘယ်နှစ်မှမဆိုလူရန်လိုက်မယ်ဆိုရင်တနင်္ဂနွေသားသမီးရဲ့အနေနဲ့အခုတစ်ပတ်တာအတွင်းမှာကံကောင်းလက်ရှင်လာမှာဖြစ်ပြီးတော့ကန်စာတာတွေပွင့်လန်းတိုးတက်လာမှာပဲဖြစ်ပါတယ်။အားလုံးသောတနင်္ဂနွေသားသမီးပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျမ်းမာခြင်းတွေနဲ့ပြည့်စုံကြပါစေ။ဘေးဆိုးအန္တရာယ်ဆိုတွေမှလည်းလွတ်မြောက်ပါစေ။ကံစာတာတွေပွင့်လန်းတိုးတက်ပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်။တနင်္လာသားသမီးများအားလုံးမင်္ဂလာပါနော်။အဲ့တော့အခုကတနင်္လာသားသမီးတွေအတွက်စက်တင်ဘာလ15ရက်နေ့ကနေ21ရက်နေ့အတွင်းတပတ်တာကံစမာကိုပြောပြပေးသွားမှာပဲဖြစ်ပါတယ်။တနင်္လာသားသမီးတွေအတွက်အခုတစ်ပတ်တာအတွင်းမှာတော့အလုံးနဲ့ပတ်သက်ပြီးအယုံဆုံးပြောပြပေးပါမယ်။အဲ့တော့တနင်္လာသားသမီးတွေအလုံးနဲ့ပတ်သက်ပြီးအဆင်မပြေမှုတွေကြုံရတဲ့အလုံးကနေပြောင်းရွှေ့ရခြင်းအလုံးကနေထွက်ရခြင်းတွေကြုံရတဲ့လို့အလုံးထဲမှာကိုယ့်ရဲ့အထက်လူကြီးကကိုယ်ညှိနှင်တာမျိုးလေးတွေကြုံရတဲ့လို့အနောက်အချက်လေးလည်းရှိနေပါတယ်။
အလုံးနဲ့ပတ်သက်ပြီးတော့အဆင်မပြေမှုတွေကြုံရတဲ့သူတော်ဘာကအလိုလိုနေရင်ကြောက်တော့တာအတိုက်ခံလို့တာမျိုးတွေခံရတဲ့အလုံးအဆင်မပြေမှုတွေကြုံရတဲ့စိတ်အခက်မသိရင်အလုံးကနေထွက်ချင်စိတ်တောင်ပေါက်တတ်ပါတယ်။ရောင်းမဝယ်ပန်းနေလေအေးနေတဲ့အရောင်းဝယ်ရအဆင်မပြေနေတယ်လို့မျိုးအမျက်အစုံနေလဲနဲနေလိမ့်မယ်တခါတလေကျရင်အမျက်မရပဲနဲ့အရှုံးခံရောင်းရတဲ့အနေအထားမျိုးတွေတောင်ဖြစ်တတ်တာဖြစ်တဲ့အတွက်တနည်းလားသာသမီးရဲ့အနေနဲ့အခုတစ်ပတ်တာအတွင်းမှာကုန်ပစ္စည်းအများကြီးမရင်းနေသင့်ပါဘူး။ငွေကြေးနဲ့ပတ်သက်ပြီးတော့မိမိမှာတော့ငွေကြေးကအဆင်မပြေဘူးသို့တော့အမျိုးသမီးတယောက်ရဲ့အကူအညီတွေရရှိနိုင်တယ်အမျိုးသမီးတယောက်ရဲ့ကူညီမှုကြောင့်ငွေကြေးတွေပြန်ပြီးအဆင်ပြေသွားမယ်ရစရာရှိတဲ့ငွေတွေလည်းရလာမှဖြစ်တယ်လို့ပေးစရာရှိတဲ့ငွေတွေလည်းပေးနိုင်သွားလိမ့်မယ်အဲ့တော့ငွေကြေးလက်လာပါတော့အနေငယ်အကူအညီကောင်းတွေရရှိမယ်ကိုကိုယ်တိုင်ရှာဖွေတဲ့ငွေမျိုးပဲနဲ့ဟိုလူကမုံပိုးပေးဒီလူကမုံပိုးပေးဒါမှမဟုတ်မိမိကိုယ်တိုင်ငကိုယ်တော့ကအစားတော့အဆင်မပြေနေတဲ့ပေါ့နော်ဟိုသူတို့ဘောင်ပတ်စံနေဟိုပေးကမ်းထားတာလေးတွေရှိရင်ဒီဘက်ထဲမှာပြန်ရနိုင်တဲ့အနေအထားမျိုးလေးတွေကြုံရတတ်ပါတယ်။ဂျမိုင်းနဲ့ပတ်သက်ပြီးတော့တဲ့ဗဇက်မှာအနာပေါက်တတ်တယ်သို့မဟုတ်အာသီးရောင်တတ်တယ်အာဂရင်းနဲ့ပတ်သက်တဲ့ဝေဒနာလေးတွေခံစားရတတ်တယ်အဲဒါလေးကိုနည်းနည်းသတိထားရမယ်။အချီးနဲ့ပတ်သက်ပြီးတော့အချီးအဆင်မပြေမှုလေးတွေကြုံရတတ်တယ်တနင်္လာသားသမီးနဲ့အချီးရေးမှာမိမိချစ်သူနဲ့လမ်းခွဲရတဲ့အနေအထားမျိုးလေးတွေကြုံရတတ်တာဖြစ်တဲ့အတွက်အဲ့တော့ကိုကချိန်တွေ့တော့မယ်ဆိုလို့ရှိရင်တယောက်နဲ့တယောက်ပြဿနာဖြစ်စီမဲ့စကားမျိုးတွေမပြောဆိုဖို့တတိထားပါအဲ့တော့အခက်မသိလို့ပြောဆိုမိရင်လမ်းခွဲရတဲ့အနေအထားမျိုးလေးတွေကြုံရတတ်တယ်လို့အိမ်တော်ကြီးမှာဆိုလို့ရှိရင်လည်းမိမိအိမ်တော်ပတ်နေလမ်းခွဲရတဲ့အနေအထားတွေကြုံရတတ်တယ်အိမ်တော်ကြီးတော်တော်လေးအဆင်မပြေဖြစ်နေတတ်တယ်လို့အနောက်အချက်လေးတွေအမတန်ဝင်တတ်ပါတယ်အဲ့တော့အိမ်တော်ကြီးမှာနှစ်ယောက်မျက်နှာချင်းဆိုင်လို့တော့မရပါဘူးအဆင်မပြေမှုလေးတွေကြုံရတတ်ပါတယ်ရှင်အဲ့တော့တနင်္လာသားသမီးတွေအနေနဲ့ဒီတစ်ပတ်တာအတွင်းမှာဆိုလို့ရှိရင်ထီကန်းတော့ကောင်းနေတယ်အဲ့တော့ထီကန်းဆန်းလို့ရတယ်ကန်းဆန်းရမယ်ထီကန်းကတေကန်းခုနှစ်ကန်းသုံးညကန်းများပါတာလေးတွေကိုကန်းဆန်းတင်ပါတယ်အချိုးပေးအောင်ဝတ်ဆင်ရမယ်အချိုးပေးအောင်ကဆိုရင်အဝါရောင်ရဲ့တနင်္လာသားသမီးရဲ့အနေနဲ့အနီရောင်ရဲ့ဖြစ်ပါတယ်ကန်းကောင်းလက်ရှင်အောင်ပြုလုပ်ရမယ်ရေရာသည်မိမိတို့နေကဖရားမှာအနီရောင်ပန်း10ပွဲလှူဒန်းပေးရပါမယ်ပြီးတော့လို့ရှိရင်အုံနောက်ခောက်ဆွဲတစ်ပွဲလှူဒန်းပေးရမယ်အကျော်တို့ငဖဲတို့အစုံထည့်လို့ရပါတယ်အုံနောက်ခောက်ဆွဲတစ်ပွဲလှူဒန်းပေးမယ်အနီရောင်ပန်း10ပွဲလှူပေးမယ်ဆိုရင်တင်းင်းလာသားသမီးရဲ့အနေနဲ့ခုနကတော့ပြောခဲ့တဲ့အလုတ်ကံငွေကြေးနဲ့ပတ်သက်တဲ့အញ្ញံခံလေးတွေပြပြောက်ပြီးတော့ကန်ဆာတာတွေပွင့်လန်းတိုးတက်လာမှာပဲဖြစ်ပါတယ်။အားလုံးသောတင်းင်းလာသားသမီးပေါင်းစိတ်ချမ်းသာခြင်းကိုယ်ကျေးဇူးချင်းနေနဲ့ပြည့်စုံကြပါစေ။လူရဆန္ဒတွေပြေဝါကြပါစေ။အန္တရာယ်စုပေးစိုးတွေကနေလည်းလွတ်မြောက်ပါစေလို့ဇမထိုင်စတိကဆုမကောင်းတောင်းပေးလိုက်ပါတယ်ရှင်။အားလုံးကျေးဇူးတင်ပါတယ်။အင်္ဂါသားသမီးများအားလုံးအင်္ဂါပါအင်္ဂါသားသမီးတွေအတွက်စက်တင်ဘာလ15ရက်ကနေ21ရက်အတွင်းမှာကျန်းစမာပေါ်စတန်လေးကိုပြပြပေးသွားမှာဖြစ်ပါတယ်။အင်္ဂါသားသမီးတွေအင်္ဂါသားသမီးတွေအနေနဲ့ဝမ်းသာစီရပါ။ဒီစက်တင်ဘာလ15ရက်ကနေ21ရက်အတွင်းမှာဆိုရင်အင်္ဂါသားသမီးတွေအလုံးနဲ့ပတ်သက်တဲ့ပျော်ရွှင်ချမ်းမြေ့မှုတွေကြုံရမယ်။အလုံးမှာအဆင်ပြေလိမ့်မယ်။အလုံးတည်တည်တိုးချရတတ်တယ်။လုပ်ငန်းတည်တည်တိုးချရတတ်တယ်။အလုံးကနေပြီးတော့ဝင်ငွေကောင်းနေအဆက်အသွယ်ကောင်းနေရရှိလာနိုင်တယ်။ပြီးတော့ငကိုမိမိလုပ်နေတဲ့အလုံးကနေပြီးတော့ပိုကောင်းမွန်တဲ့အလုံးနေရာတွေကိုပြောင်းရွှေ့ရတတ်တယ်လို့အလုံးနဲ့ပတ်သက်တဲ့အမျက်အစွန်းလေးတွေရရှိနိုင်ပါတယ်။အဲ့တော့အရင်တော့ကမိမိကြံစည်ထားတဲ့အကြံစီလေးတွေအထောက်အပံ့အောင်မြင်လိမ့်မယ်။ပျော်ရွှင်မွေရာအခြေအနေတွေကိုကြုံရတတ်ပါတယ်။နောက်တစ်ခုကကျောင်းမဝယ်ပန်းပြုလုပ်တဲ့သူတွေအင်္ဂါသားသမီးအနေနဲ့လည်းအယောင်းဝယ်တွေပွင့်လန်းတုတ်တက်ပြီးတော့မိမိစီမှာကုန်ပစ္စည်းမကြံရလောက်တဲ့ဒီအယောင်းဝယ်တွေကောင်းမွန်နေမှာပဲဖြစ်ပါတယ်။ငွေကြေးတဲ့ငွေကြေးနဲ့ပတ်သက်ပြီးတော့လည်းအင်္ဂါသားသမီးတွေအခုတစ်ပတ်တာအတွင်းမှာပျော်ရွှင်မွေရာအခြေအနေတွေကြုံရတယ်။အဲ့တော့ငွေကြေးလက်လာပါအလွန်ပေါင်းများမဲ့ကာလတစ်ခုဖြစ်ပြီးတော့ပတ်စံကိုလိုက်ရှာစရာမလိုအောင်ပတ်စံကမိမိစီကိုဆက်ဆက်မြတ်မြတ်ကိုရောက်လာလိမ့်မယ်။အလုံးမရှိတဲ့အင်္ဂါသားသမီးတွေရှိရဲဆိုတော့ဟိုလူကမုံပိုးပေးဒီလူကမုံပိုးပေး။ငါကိုမိမိဆုံးရှုံးလာတဲ့ပတ်စံကြီးသူများကလာဆက်တာမျိုးဒါမျိုးလေးလည်းကြုံရတတ်တယ်။အဲ့တော့အင်္ဂါသားသမီးတွေအထူးကံကောင်းနေပါတယ်။ငွေကြေးလည်းကံကောင်းတယ်။ငွေကြေးနဲ့ပတ်သက်ပြီးအဆင်ပြေလို့တော့မိသားစုနဲ့ပျော်ဝဲရွှင်ဝဲတွေတွားရတတ်တယ်။ပျော်ရွှင်ဝဲရာခီးတွေလည်းတွားရတတ်ပါတယ်တခုရှိတဲ့ကျမ်းမာကြီးတဲ့ကျမ်းမာကြီးမှာတော့ခြေထောက်မှာထိခိုက်ဒဏ်ရာရတတ်တယ်ခြေထောက်တစ်ဖက်မြတ်တတ်တယ်နာတတ်တယ်ပြီးတော့ဥကောင်းနဲ့ပတ်သက်တဲ့ဝေဒနာလေးတွေခံစားရတတ်တယ်အာယုံကြောအားနေတာလေးလည်းဖြစ်တတ်ပါတယ်အချင်းနဲ့ပတ်သက်ပြီးပြောပါမယ်အချင်းအိမ်တော်ရတော့တိတ်မကောင်းလောက်အောင်အရင်ကသားသမီးရဲ့အနေနဲ့ဒီဘက်တာအတွင်းမှာအချင်းမှာမိမိရဖြူဆိုကိုယ့်ရဲ့အိမ်တော်ဘက်ချစ်သူကအမေအဲကိုကအမဲဆိုရင်သူကအဖြူဆိုတဲ့အနေအထားမျိုးလေးတွေကြုံရတတ်တယ်လို့ဂျာလူဝင်နှောက်ရက်တဲ့အနေအထားမျိုးလေးလည်းကြုံရတတ်တယ်။ဂျာကနေတွေးထုတ်မဲ့သူတွေဝင်တတ်တယ်ပြီးတော့နှစ်ယောက်ကမျက်နှာချင်းဆိုင်လို့မရအောင်မျက်နှာချင်းဆိုင်တာနဲ့ပြဿနာလေးတွေတက်တတ်တယ်အဲ့တော့အင်္ဂါသားသမီးတွေအနေနဲ့အချစ်ရေး
ကောအိမ်တော်ရေးရောအထူးသတိထားမယ်အိမ်တော်ရှိတဲ့သူတွေဆိုလို့ရှိရင်မိမိရဲ့အိမ်တော်ဘက်နဲ့မလိုအပ်ဖဲနဲ့စကားအပေါ်တွေပြောတာကိုရှောင်ကျင်ရမယ်မဟုတ်လို့ရှိရင်ဘာမှမဟုတ်တဲ့ပြဿနာလေးနဲ့စကားညာတတ်တာရှံလို့နေတာလေးတွေဖြစ်တတ်တယ်အော်ထီကန်ဆန်းကျင်တဲ့အင်္ဂါသားသမီးတွေရှိရဲဆိုရင်အခုတစ်ပတ်တော့အတွက်မှာထီကန်ဆန်းလို့ရပါတယ်အထူးကံကောင်းနေပါတယ်ထီကန်ဆန်းမယ်အကျိုးပေးစေမယ်ထီကန်နန်းကထီကန်နန်း၄ကနန်း၅ကနန်းများပါတာလေးတွေကိုကန်ဆန်းပေးရပါမယ်အကျိုးပေးစေမယ်အရေးကြီးကိစ္စတွေရှိရင်ဝတ်ဆင်ရမယ်အကျိုးပေးအရာဟာဆိုရင်ဖြင့်အနီအောင်ဖြစ်ပါတယ်ပန်းအောင်ဖြစ်ပါတယ်ကံကောင်းအောင်လက်ရှိအောင်ပြုလုပ်ရမယ်ရေရာကမိမိတို့နေကဖရားမှာအနီအောင်ပန်း၅ပွင့်လူရန်ပေးရမယ်အရောနှင်းစီပန်းအနီအောင်ဆိုရင်လည်းရတယ်အနီအောင်ပန်း၅ပွင့်လူရန်ပေးရမယ်ပြီးတော့အုံစင်းရေ၅ခွက်ဖန်ခွက်လေးတွေနဲ့တစ်သေးဖန်ခွက်တစ်သေးလေးတွေနဲ့အုံစင်းရေ၅ခွက်လူရန်ပေးရမယ်ဆိုရင်အဲ့လိုမျိုးသားလူရန်လိုက်မယ်ဆိုရင်အင်္ဂါသားသမီးတွေဒီကံကြမ္မာတွေအထူးကောင်းမွန်လာမှာဖြစ်ပြီးတော့အញ្ញံခိုက်ကြီးလည်းပြပြောက်သွားမယ်ကန်စာတာတွေပွင့်လန်းထွက်တက်လာမှာပဲဖြစ်ပါတယ်အဲ့တော့အင်္ဂါသားသမီးအပေါင်းစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းတွေနဲ့ပြည့်စုံကြပါစေလူရဆန္ဒတွေပြည့်ဝကြပါစေအန္တရာယ်ဆိုပေးဆိုဒုက္ခဆိုရင်ရှိနေခဲ့လည်းလွတ်မြောက်ပါစေလို့ဆုမကောင်းတောင်းပေးလိုက်ပါတယ်ရှင်ဘုံနုနဲ့ရာဟုသားသမီးများအားလုံးမင်္ဂလာပါနော်ဒီနေ့မှာဘုံနုနဲ့ရာဟုသားသမီးတွေကစက်တင်ဘာလ19ရက်နေ့ကနေ21ရက်နေ့အတွင်းတပတ်တော်ကံကြမ္မာကိုပြောပြပေးသွားမှာဖြစ်ပါတယ်ဘုရုနဲ့ရာဟုသားသမီးရဲ့အနေနဲ့အလုတ်ကံကိုစတင်ပြီးပြောပြပေးပါမယ်။အဲတော့ဘုရုသားသမီးတွေရာဟုသားသမီးရဲ့အလုံးနဲ့ပတ်သက်ပြီးတော့အလုံးမှာသူတို့ကအတိုက်ခံလို့တာမျိုးသူတို့ကကြောက်တုံးတာမျိုးတွေခံရတတ်တယ်။အလုံးနဲ့ပတ်သက်ပြီးတော့အစင်မပြေမှုလေးတွေကြုံရတတ်တယ်။မိမိကဘလောက်ကောင်းအောင်ကြိုးစားကြိုးစားဘလောက်ကောင်းအောင်လုပ်လို့သူတို့ကကိုယ့်ကိုမကောင်းမြင်နေတာမျိုးလေးတွေအလုံးထွက်အောင်ကြောက်တုံးတာမျိုးလေးတွေခံရတတ်တယ်။အယောင်ဝယ်ပြုလုပ်နေတဲ့ဘုရုသားသမီးအနေနဲ့လည်းအယောင်ဝယ်တွေပိတ်နေတတ်တယ်။အဲတော့အလောင်းစားပြုလုပ်နေတဲ့ဘုရုသားသမီးရှိရဲဆိုရင်ဒီတစ်ပတ်တော့အတွင်းမှာအလောင်းစားကိစ္စကိုအထူးသတိထားပေးပါ။အမဒန်ဆုံးရှုံးမှုတွေနဲ့ကြုံရတတ်တယ်။အဖိုးတန်တဲ့လက်ဝတ်ရည်နာတွေထွက်ရောက်တဲ့အထိတောင်ငွေကြေးတွေဟိုဆုံးပတ်တတ်တယ်ပေါ့နော်။အဲတော့ငွေကြေးနဲ့ပတ်သက်ပြီးတော့ငွေကြေးနဲ့ပတ်သက်ပြီးတော့ကိုယ်ကသူတို့ကအကူအညီတောင်းရတဲ့အနေအထားမျိုးတွေဒီကြုံရတတ်တယ်။ငွေကြေးနဲ့ပတ်သက်ပြီးသုတ်ကရောက်ရတတ်တယ်။ဒီဒီဘက်တာအတွင်းမှာပုံလူသားသမီးအနေနဲ့ပတ်စံကြောင့်ငွေကြောင့်မကြခဏခေါင်းကိုက်မယ်။အဲတော့အထူးတတိထားရမယ်ငွေအကျန်းမတုံးဖို့လေလိုပါတယ်။ဘာကြောင့်လဲဆိုတော့မိမိတို့ကဒီဒီဘက်တာအတွင်းမှာငွေကန်ကအထူးကန်ညံ့နေပါတယ်။ဈေးမကြီးနဲ့ပတ်သက်ပြီးတော့ဈေးမကြီးနဲ့ပတ်သက်ပြီးတော့ခွေးကိုက်တာမျိုးခံရတတ်တယ်။ပြီးတော့လက်မှာထိခဲ့တံရရတဲ့အထူးတတိထားပေးပါဘုရုသားသမီးရေငွေကြီးကံလက်တဲ့အကောင်မှာဟုအချေးနဲ့ပတ်သက်ပြီးတော့လည်းအစင်မပြေမှုတွေကြုံရတဲ့အဲ့တော့အချေးမှာမိမိချစ်သူနဲ့စကားကြောက်ကစားဖြစ်ရနေပြီးတော့လမ်းခွဲပြက်စဲရဲ့အနေအထားလေးတွေဒီကြုံရတဲ့လို့အိမ်တော်ကြီးမှာဆိုရင်လည်းမိမိကိုယ်တိုင်အောင်အိမ်တော်ဘက်ကိုပြဿနာရှာခြင်းများမျိုးကိုယ်ကိုယ်တိုင်အိမ်မှာမနေခြင်းတဲ့အနေအထားမျိုးလေးတွေအိမ်ရထွက်သွားခြင်းလားအဲ့တော့ကိုယ်ကပြဿနာမရှာနဲ့ကိုယ့်ရဲ့အိမ်တော်ဘက်ကအိမ်ရထွက်သွားတဲ့အနေအထားမျိုးလေးတွေအဆက်အသွယ်ဖြစ်သွားတာမျိုးလေးတွေကြုံရတတ်ပါတယ်အထူးတတိထားပေးပါအဲ့တော့ဘုရုသားသမီးရေထီကန်ဆမ်းမယ်ဆိုရင်တော့ထီကန်ရောအနေငယ်ရောကောင်းနေအရင်ရောမဟုတ်ပါဘူးအဲ့တော့ကန်ဆမ်းမယ်အကျိုးပေးစီမယ်ထီကနန်းကပုံညာကနန်းတီကနန်းရှီကနန်းတို့ပဲဖြစ်ပါတယ်ကံကောင်းစီမယ်အကျိုးပေးစီမယ်အရာကဘုရုသားသမီးရေအတွက်ဒီဘက်တာအတွင်းမှာအဖြူရောင်အသားရောင်ဖြစ်ပါတယ်ကံကောင်းလက်ရှင်အောင်ပြုလုပ်ရမယ်ရေရာကမိမိတို့နေရင်ကဘုရားမှာအဖြူရောင်ပန်း10ပွင့်လူရန်ပေးရပါမယ်အဖြူရောင်ပန်း10ပွင့်လူရန်ပေးရပါမယ်နန်းချီတုတ်တို့ပဲလူရန်ပေးရပါမယ်ဒါဆိုလို့ရှိရင်ဘုရုသားသမီးရေအနေနဲ့ကံအញ្ញံဖိုက်တွေပြပြောက်ပြီးတော့ကံစာတာတွေပွင့်လန်းတို့တက်လာမှာပဲဖြစ်ပါတယ်ဘုရုနဲ့ရာဟုသားသမီးပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးချမ်းသာခြင်းနဲ့ပြည့်စုံကြပါစေလူရဆန္ဒတွေပြည့်ဝကြပါစေအခက်အခဲတွေတို့အန်ဒီယေဆိုဘေဇိုရီယာတွေလည်းအမြန်ဆုံးလွတ်မြောက်ကြပါစေလို့ဆုမကောင်းတောင်းပေးလိုက်ပါရှင်ဇာတာပရိသတ်သမီးများအားလုံးမင်္ဂလာပါဇာတာပရိသတ်သမီးတွေအတွက်စက်တင်ဘာလ19ရက်နေ့ကနေ21ရက်နေ့အတွင်းတပတ်တာကံကြမ္မာကိုပြောပြပေးသွားမှာပဲဖြစ်ပါရဲ့ရှင်ကြဒါရီသားသမီးတွေကြဒါရီသားသမီးတွေအခုတစ်ပတ်တာအတွင်းမှာအလုံးနဲ့ပတ်သက်တဲ့အကြောင်းရှိလေးတွေကြုံနေမယ်ပြီးတော့အလုံးမှာရာထူးတိုးရာမျိုးလာစာတိုးရာမျိုးလေးတွေခံရတတ်တဲ့အကူအညီကောင်းတွေအဆက်အသွယ်ကောင်းတွေရရှိလာနိုင်မယ်အဲ့တော့နိုင်ငံရေးချခီးသွားခြင်းနဲ့ကြဒါရီသားသမီးတွေအနေနဲ့လည်းဒီလအတွင်းမှာနိုင်ငံရေးချဒီတစ်ပတ်တာအတွင်းမှာနိုင်ငံရေးချနဲ့ပတ်သက်တဲ့သတင်းကောင်းအဆက်အသွယ်ကောင်းတွေရရှိလာပါလိမ့်မယ်ရောင်းမဲ့ဝယ်ပိုင်းတွေပွင့်လန်းတိုးတက်နေမှာဖြစ်ပြီးတော့ငွေကြေးအလုံးလက်ရှိမဲ့တပတ်တာအချိန်ဖြစ်ပါတယ်အဲ့တော့ငွေကြေးနဲ့ပတ်သက်ပြီးတော့ပတ်စံဝင်တော့ဝင်မယ်ဒါပေမဲ့အထွက်လည်းညားလိမ့်မယ်အဲ့တော့ငွေဝင်တော့ငွေပြန်ထွက်နေတာမျိုးလေးတွေဖြစ်တတ်တယ်လို့အလုပ်တွေလုပ်နေရတဲ့ပတ်စံတွေရနေရတယ်ဒါပေမဲ့မိမိနဲ့ချင်းမှာမိမိတို့သုံးစီရတော့မကြမ်းတဲ့အနေအထားမျိုးလေးတွေကြုံရတတ်ပါတယ်အထူးသတိထားပြီးတော့သုံးဆွဲပါ
ကျမကြီးနဲ့ပတ်သက်ပြီးတော့စိတ်ဝေဒနာခံစားရတဲ့ပြီးတော့ရှင်ဘတ်အောင်တဲ့နှလုံးနဲ့ပတ်သက်တဲ့ဝေဒနာလေးတွေခံစားရတဲ့ပြီးတော့ဝမ်းထွက်ကလေးစားနဲ့ပတ်သက်တာတွေခံစားရတဲ့ဒူးနာတတ်ပါတယ်သက်ကြီးရွယ်ဦးဆိုရင်လေကျွန်တော်ရိသားသမီးတွေအနေနဲ့ဒီတစ်ပတ်တာအတွင်းမှာအချီးတဲ့အချီးမှာမိမိချစ်သူကမိမိပုံမှာအရင်နှောင်းအောင်တိတ်မချစ်တော့သလိုမျိုးပြီးတော့လှိနေတဲ့ဖက်နင်းနေတဲ့အနေအထားမျိုးတွေကြုံရတတ်သလိုကိုယ့်ချစ်သူကလှိနေတဲ့ဖက်မနင်းဘူးဆိုရင်တော့ကိုယ့်ပုံမှာယူဆိုင်မှုတွေရွရဲလာတတ်တယ်ပြောင်းလဲမှုတွေကြုံရတတ်တယ်အိမ်နောက်မှာလည်းဒီလိုပဲအိမ်နောက်ဘက်ကမိမိပေါ်မှာတိတ်ပြီး view site တော့လိုမျိုးခံစားရတယ်လို့အိမ်တော်ရင်းနဲ့ပတ်သက်တဲ့အဆင်မပြေမှုလေးတွေကြုံရတတ်တယ်ဒါပေမဲ့ပြန်လဲပြီးတော့အဆင်ပြေသွားနိုင်တယ်အဆင်မပြေနဲ့တရက်နှစ်ရက်ပဲသို့တော့မိမိရဲ့အိမ်ကောင်ဘက်မိမိရဲ့ချစ်သူကပဲမိမိပေါ်မှာအရှုံးပေးပြီးတော့ပြန်ချောမယ့်အနေအထားမျိုးလေးတွေကြုံရပါတယ်ရှိနေပါတယ်အဲ့တော့ကျွန်တော်ရိသားသမီးရဲ့အနေနဲ့စက်တင်ဘာလ15ရက်ကနေ21ရက်အတွင်းမှာထိကန်ဆက်မယ်ဆိုကန်ထူကောင်းမွန်နေပါတယ်ကန်ဆက်ရမယ်ထိအချိုးပေးကဏ္ဍကကြတော့နှစ်ကဏ္ဍ300ကဏ္ဍများများပါလာလေးတွေကိုကန်ဆက်ရမှာဖြစ်ပြီးတော့အချိုးပေးစီမဲ့အရာကကြတာပရိသသမီးရဲ့အနေနဲ့ပန်းစီရောင်မီညိုရောင်ကျက်သွေးရောင်လေးတွေဝတ်ဆင်တင်ပါတယ်ကံကောင်းအောင်လက်ရှင်အောင်ပြုလုပ်ရမယ်ရေရဟာဆိုရင်ဖြင့်ကြတာပရိသသမီးရဲ့အနေနဲ့မိမိတို့နေငါဘုရားမှာအဖြူရောင်ပန်း၅ပွင့်လူရန်ပေးပါမိုးဟင်းကားတပွဲလူရန်ပေးပါမိုးဟင်းကားမရတဲ့သူတွေအနေနဲ့ကတော့ကော်ပြန့်ကြောနောက်ခုလူရန်ပေးရပါမယ်ဒါဆိုရင်ဇာနာရိသသမီးရေဒီနဲ့ကံကြမ္မာအထုကောင်းမွန်လာမှာဖြစ်ပြီးတော့ကင်ဆာတာတွေပွင့်လန်းတိုးတက်လာမှာပဲဖြစ်ပါတယ်။ဆရာမပေးထားတဲ့ရေဒီယာလေးတွေကပြည်ရင်းရောပြည်ပမှာရောပြုလုပ်လို့ရေဒီယာလေးအဲပြုလုပ်လို့ရတဲ့ရေဒီယာလေးတွေဖြစ်တယ်လို့မိတ်ဆွေတို့အတွက်လွယ်ကူအောင်မဲ့ရေဒီယာအပြင်အစွမ်းချက်စီမဲ့ရေဒီယာလေးဖြစ်ပါတယ်။အားလုံးကျေးဇူးအထူးတင်ပါတယ်။ဇာနာရိသသမီးပေါင်းစိတ်ချမ်းသာခြင်းကိုယ်ကြီးကျန်းမာခြင်းနေနဲ့ပြည့်စုံကြပါစေ။လူရဆန္ဒတွေပြေဝကြပါစေ။အန်ဒီရဲ့ဆိုးပေးဆိုးဒုက္ခဆိုးတွေမှလည်းအမြန်ဆုံးလွတ်မြောက်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်။ဟောက်ကြသားသမီးများအားလုံးမင်္ဂလာပါ။ဟောက်ကြသားသမီးတွေအတွက်စက်တင်ဘာလ15ရက်နေ့ကနေ21ရက်အတွင်းတစ်ပတ်တန်ကင်ဆာကိုပြုပြပေးမှာပဲဖြစ်ပါတယ်နော်။တောက်ကြသားသမီးတွေအနေနဲ့အခုတစ်ပတ်တာအတွင်းမှာအယောင်းဝယ်ပြုလုပ်တဲ့တောက်ကြသားသမီးအနေနဲ့ရောင်းမဝယ်မနဲ့ပွင့်လန်းတိုးတက်မယ်အယောင်းဝယ်တွေအထူးကောင်းမွန်နေလိမ့်မယ်လုပ်ငန်းအသစ်တွေတိုးချဲ့ရတတ်တယ်ပြီးတော့မိမိကြံစည်ထားတဲ့အလုံးနဲ့ပတ်သက်တဲ့အကြံစီအထမြန်အောင်မြင်လိမ့်မယ်အလုံးနဲ့ပတ်သက်တဲ့အကူအညီကောင်းတွေရရှိလိမ့်မယ်အလုံးမှာအပြောင်းအရွှေ့လေးတွေကြုံရတတ်တယ်ပြောင်းလဲမှုကလည်းကောင်းသောပြောင်းလဲခြင်းမျိုးဖြစ်ပြီးတော့မိမိလက်ရှိလုပ်နေတဲ့အလုပ်နေရာကနေပြီးတော့ငွေပိုရတဲ့နေရာအရေးပိတ်ခံရတဲ့နေရာမျိုးတွေကိုပြောင်းရွှေ့ရတတ်တယ်အဲ့တော့ပိုကောင်းတဲ့နေရာမျိုးတွေကိုတွားရတတ်တယ်ဘာသာရေးလေးတော့အထူးပြုလုပ်ပေးရမယ်ဒီတစ်ပတ်တာအတွင်းမှာတောက်ကြသားသမီးအနေနဲ့အလုပ်ကံအထူးကောင်းမွန်နေပါတယ်ငွေကြီးနဲ့ပတ်သက်ပြီးတော့ဆုံးရှုံးနေနေတော့ရှိတတ်တယ်ငွေပေးငွေယူလေးတွေမှာတတ်တယ်ဝင်လာတဲ့ပတ်စံဝင်းမြတန်ဖိုးမထားဘဲနဲ့သူတို့ဘာကိုချင်းငှလိုက်တာသူတို့ဘာကိုတနာလို့ပေးကန့်လိုက်တာတွေကြောင့်ငွေကြီးဆုံးရှုံးမှုတွေပေါ်တတ်တယ်လို့အဖိုးတန်တဲ့လက်ဝေးရနေတာကြောက်ပြောက်တတ်တာမျိုးတွေကခုခုခံရခြင်းတွေတော့ရှိပါတယ်အထူးသတိထားပေးပါငွေလိန်ခံရတတ်ပါတယ်ပတ်စံတွေကမဝင်တော့မဟုတ်ဝင်လာလိမ့်မယ်ဒါပေမဲ့ဝင်လာတဲ့ပတ်စံတွေအလိန်ခံရတာမျိုးဖြစ်တတ်ပါတယ်ကျန်းမာရေးနဲ့ပတ်သက်ပြီးတော့ဝမ်းပိုင်းနဲ့ပတ်သက်တဲ့ဝေဒနာလေးတွေခံစားတတ်တယ်ဘိုင်းအောင်တာအဲဘိုင်းမကောင်းတာဝမ်းပြတ်ဝမ်းလျှော့ဖြစ်တာလေးတွေဖြစ်တတ်ပါတယ်စိုးရိမ်စရာမရှိဘူးနည်းနည်းတော့သတိထားပေးပါအခြေအနေနဲ့ပတ်သက်ပြီးတော့အခြေခံထူကောင်းမွန်နေပါတယ်သို့တော်လည်းပဲမိမိချစ်သူကမိမိကိုလည်းဂရုစိုက်တယ်ပြီးတော့ကိုယ်စိတ်မချစရာအနေအထားမျိုးလေးတွေလည်းအနေငယ်လုပ်တတ်ပါတယ်အိမ်နောက်ရမှာဆိုလို့ရှင်လည်းဒီလိုပဲအိမ်နောက်ဘက်ကအိမ်မှာမကပ်ဖဲနဲ့အပြင်ကိုပဲထွက်နေတာမျိုးပြီးတော့အိမ်နောက်ဘက်ကမိမိကိုလည်းမပြတ်အပြင်မှာလည်းအဲ easily အနေအထားမျိုးလေးတွေတော့ဒီမှာကြုံတွေ့နေရတတ်ပါတယ်အဲ့တော့ဘယ်သူပဲဖြစ်ဖြစ်မိမိချစ်တဲ့ချစ်သူကောင်မလေးဟုတော်လည်းကောင်ကောင်လေးဟုတော်လည်းကောင်မိမိရဲ့ချစ်သူအိမ်နောက်ဘက်ခင်ပွန်းဟုတော်လည်းကောင်ဇနီးဟုတော်လည်းကောင်အလွန်အကျုံမချစ်မိပါစေနဲ့အလွန်အကျုံမယုံကြည်ပါနဲ့အဲ့တော့ယုံကြည်မှုရဲ့နောက်ပိုင်းမှာတခြားသောပေါက်လဲပေါက်ပြန်မှုလေးတွေရှိနေတတ်တဲ့အထူးသတိထားပေးပါတောက်ကြသားသမီးအနေနဲ့အတော့တောက်ကြသားသမီးတွေအခုတစ်ပတ်တာအတွင်းမှာထီကန်ဆန်းရတော့အနေငယ်ကန်ညက်နဲ့ဆုံးရှုံးမှုတွေနဲ့ကြုံရတတ်တဲ့ထီကန်မဆန်းတဲ့မှုမဖြစ်မနေအယံဝါဒနာပါလို့ထီထိုးကျင်တဲ့သူတွေအနေနဲ့ကကြတော့တိကနဲ့ငါကနဲ့များများပါတာလေးတွေကိုကန်ဆန်းတင်ပါတယ်ကန်ကောင်းစီမဲ့အကျိုးပေးစီမဲ့အရောင်ကကြတော့တောက်ကြသားသမီးအနေနဲ့အနဲ့ရောင်ဖြစ်ပါတယ်မိကိုရောင်ဖြစ်ပါတယ်ကန်ကောင်းလက်ရှင်အောင်ပြုလုပ်ရမယ်ရေရဟာဆိုရင်ဖြင့်တောက်ကြသားသမီးအနေနဲ့မိမိတို့အင်္ဂါဘုရားမှာနှင်းစီပန်းအဝါရောင်6ပွင့်လူရန်ပေးရပါမယ်ပြီးတော့လို့ရှိရင်ပေါင်မုံကိုထောပဲတုတ်ထားတာဒုံမုံကုတင်းပေါင်မုံဆိုရင်6လုံးပေါင်မုံကိုထောပဲတုတ်ထားတယ်ပေါင်မုံထောပဲတုတ်လေး6ချက်လူရန်လိုက်မယ်ဆိုရင်တောက်ကြသားသမီးရဲ့အနေနဲ့အခုတစ်ပတ်တာအတွင်းမှာကံကောင်းလက်ရှင်လာမှာဖြစ်ပါတယ်တောက်ကြသားသမီးပေါင်းစိတ်ချမ်းသာခြင်းကိုကျမချင်းနေနဲ့ပြည့်စုံကြပါစေလူရဆန္ဒရင်ပြေဝကြပါစေကတ်ဆိုးဘီဆိုးအန်ဒီရဆိုးတွေမှာလေကြုံနေခဲ့ရင်လွတ်မြောက်ကြပါစေလို့ဆုမွန်ကောင်းတောင်းပေးလိုက်ပါတယ်ရှင်
စနေသားသမီးများအားလုံးမင်္ဂလာပါစနေသားသမီးရဲ့အတွက်စက်တင်ဘာလ15ရက်နေ့ကနေ21ရက်အတွင်းတပတ်တာကံကြမ္မာကိုပြောပြပေးသွားမှာဖြစ်ပါတယ်စနေသားသမီးရဲ့စနေသားသမီးရဲ့အနေနဲ့အခုတစ်ပတ်တာအတွင်းမှာအလုတ်ကံအနေငယ်ရှော့နေတတ်တယ်မိမိဆုံးလုတ်ကင်ထားတဲ့အလုတ်လေးတွေဆုံးရှုံးမှုလေးတွေနဲ့ကြုံရတတ်တယ်ရောင်းမဝယ်ပန်းပြုတ်လုတဲ့သူတွေအနေနဲ့အမြန်ဆုံးမရတဲ့ပြင်ဆုံးရှုံးမှုလေးတွေနဲ့ကြုံရတတ်တယ်အဲ့တော့ကိုမိမိကြောင့်နဲ့ကုန်ပစ္စည်းတွေမှာအများကြီးရင်းနှီးမြှုပ်နှံမှုမသင့်မှုအလုတ်ကနေပြောင်းရွှေ့ရခြင်းမကောင်းတဲ့နေရာဒီထက်ပိုပြီးတော့ဆိုးသွားတဲ့နေရာမျိုးတွေကိုပြောင်းရွှေ့ရခြင်းကြုံရတတ်တယ်လို့အခက်မသိရင်အလုတ်ထုတ်ခံရခြင်းနေတော့ကြုံတတ်ပါတယ်အလုတ်ထဲမှာရန်အန်ဒီရဲ့ပြဿနာလေးတွေပေါ်တတ်တယ်ငွေကြီးနဲ့ပတ်သက်ပြီးတော့လေအနေငယ်တော့ကရောက်ရတတ်တယ်အဲ့တော့ရစရာရှိတဲ့ငွေရမရပေးစရာရှိတဲ့ငွေရမပေးနိုင်ဖြစ်ပြီးတော့ငွေကြေးဆုံးရှုံးမှုလေးလည်းကြုံတတ်ပါတယ်အဲ့တော့စနေသားသမီးတွေအခုတစ်ပတ်တာအတွင်းမှာကံအထူးညံ့နေတယ်လို့ပြောလို့ရပါတယ်အဆအဆရရသတိထားပေးပါအဲ့တော့အလုတ်သွားရင်စနေသားသမီးတွေအနေနဲ့ဘဂဝါကို38ခေါက်ရုပ်ပေးမယ်ဆိုရင်အထက်လူကြီးချစ်ခင်မဲအောက်လက်ငယ်သားတွေနဲ့အဆင်ပြေလိမ့်မယ်ခုနကတော့ဆရာမပြောတဲ့အလုတ်နဲ့ပတ်သက်တဲ့မကောင်းတဲ့အချက်တွေအကုန်လုံးသိပေသွားပါလိမ့်မယ်ကျမကြီးနဲ့ပတ်သက်ပြီးတော့တဲ့လက်မထိခိုက်ကြံရရတဲ့တဲ့ပြီးတော့ခြေထောက်ညက်တဲ့တဲ့နာတတ်ပါတယ်ဆိုရင်ကြတော့မရှိပါဘူးအခြေနဲ့ပတ်သက်ပြီးတော့အဆင်မပြေမှုတွေကြုံရတတ်တယ်အခြေမှာမိမိချစ်သူကမိမိပေါ်နားလည်မှုလွဲတာမျိုးတွေဖြစ်တတ်သလိုကိုကိုရန်ကလည်းစိတ်ကုံလာတဲ့အနေအထားမျိုးတွေဖြစ်ပြီးတော့အခြေမှာလမ်းခွဲရတတ်တယ်အိမ်တော်ကြီးမှာဆိုလို့ရှိရင်လည်းအိမ်တော်ကြီးတကြက်ကြက်ဖြစ်နေတတ်တယ်အိမ်တော်ဘက်နဲ့မျက်နှာချင်းမဆိုင်ခြင်းကိုအိမ်တော်ဘက်နဲ့ပြဿနာတွေတစ်မျိုးပြီးတစ်မျိုးကြုံနေရတတ်တယ်နားလည်မှုတွေလွဲနေတတ်တယ်အဲ့တော့အခက်မသိရင်မိမိကအိမ်ကနေထွက်သွားခြင်းနဲ့စိတ်မျိုးလေးတောင်ကြုံနေရတတ်ပါတယ်အဲ့တော့စနေသားသမီးရဲ့အနေနဲ့အခုတစ်ပတ်တာအတွင်းမှာကံအထူးညံ့ပါတယ်။ထီကံဆန်းတော့လေထီကံဆန်းမှုမသိဘူး။ကံညံ့နေတယ်လို့ပြောလို့ရတယ်။အဲ့တော့လုံးဝမဖြစ်မနေကံဆန်းခြင်း၃ခဏတစ်လုံးပဲထီကံဆန်းမှုသိပါတယ်။ကံကောင်းအောင်ဝတ်ဆင်ရမယ်လက်ရွင်စီတဲ့အချိုးပေးအယောင်ကဆိုရင်ဖြင့်စနေသားသမီးရဲ့အနေနဲ့အပြာရောင်အဝါရောင်ဝတ်ဆင်သင်ပါတယ်အဝါရောင်ကအနုလည်းရတယ်အရင်လည်းရတယ်ဗတော့၆ရောင်လည်းရပါတယ်။ကံကောင်းလက်ရွင်အောင်ပြုလို့ရမယ်ရေရရာကမိမိတို့နေကဖျားမှာအနီအောင်ပန်း12ပွင့်လူရန်ပေးရမယ်နှင်းစီပန်းအနီအောင်ဆိုရင်လည်းရပါတယ်အနီအောင်ပန်း12ပွင့်လူရန်ပေးပါပြီးတော့ကိတ်မုံ3ချက်ရယ်ကော်ဖီလေး3ခွက်ရယ်လူရန်လိုက်မယ်ဆိုရင်စနေသားသမီးရဲ့အနေနဲ့လည်းအခုတစ်ပတ်တာအတွင်းမှာခုနကတော့ညံ့နေတဲ့အညံ့တရားရခိုင်နှုံးလုံးကတော့လုံးဝတရားရခိုင်နှုံးလုံးမညံ့တော့ဘဲနဲ့50လောက်ကတော့နည်းနည်းလေးထောင်မှတ်လာနိုင်ပြီးတော့50လောက်ပဲညံ့တော့မှာပဲဖြစ်ပါတယ်ဒါပေမဲ့လည်းအားလုံးသောအညံ့တွေလည်းပျောက်သွားပါစေလို့ဆရာမဒီမင်းကနေစုမုံကောင်တောင်းပေးပါတယ်စနေသားသမီးပေါင်းစိတ်ချမ်းသာနဲ့ကိုယ်ကြီးကျန်းမာခြင်းနဲ့ပြည့်စုံကြပါစေလူရဆန္ဒတွေပြေဝကြပါစေအန်ဒီရဲ့ဆိုပေးဆိုဒုက္ခဆိုရီကြုံနေတဲ့အမြန်ဆုံးလွတ်မြောက်ကြပါစေလို့ဆရာမထားရဲ့စလီကစုမုံကောင်တောင်းပေးလိုက်ပါတယ်ရှင်အားလုံးအကျေးဇူးထူးတင်ပါတယ်